ပြမနာမျိုးကနာမည်ကြီးမြင့်ချင်လုပ်ငန်းဖြစ်ဖို့အတွက်ကုန်ချမ်းကိုပြမနာမျိုးကနေ52မိုင်အကွာတောင်မော်ဒေသတွေကရရှိတာများပါတယ်။ပြမနာမျိုးအရှိတ်ဘက်52မိုင်အကွာရှမ်းပြည်နယ်ပင်လောင်းမြို့နယ်တောင်မော်ဒေသတွေကထွက်တဲ့ချက်တောင်းဝါဝါပိုဝါစတဲ့ဘားတွေကမြစ်ဆိုတွေကိုချိုးခုတ်အခွင်ခွာပြီးရလာတဲ့မြစ်တွေကိုမြင့်ချင်လုပ်ငန်းလုပ်ကင်တဲ့မြစ်အဝဲတိုင်းတွေမှာရောင်းချလုပ်ကင်ကြရပါတယ်။ဒီချိုးနိုင်တဲ့ရာသီကာလဟာဇွန်လကနေစက်တင်ဘာအောက်တိုဘာလအထိသာလောက်ကင်ကြရတာဖြစ်ပါတယ်။လွန်ခဲ့တဲ့25နှစ်ကြာကာလကစပြီးဒီချိုးရောင်းချလောက်ကင်စားတောက်ခဲ့ကြတဲ့ပင်လောင်းမြို့နယ်တောင်ကျရွာကဥဖိုးတင်တဲ့ဒိုအေးခင်တို့ကသူတို့မြစ်ချိုးတဲ့အလို့အကြောင်းအခုလိုရှင်းပြပါဗျာ။အလွန်ဆုံး9ချောင်းလောက်ထွက်တဲ့ခါခက်မှာ3ချောင်းပဲမြားဖြစ်ရဲ။သူကတော့အကျိုးကျရတဲ့ခုတ်ရတယ်ဗျာ။မပြေရတဲ့ခုတ်ရတယ်ဟုတ်တယ်လာတော့ကနေပြီးတော့ဝါဒဝါဝါမဲ့ပေါ်ပြီးတော့တော်တင်လာတော့ဆိုမြစ်ကပါသွားတယ်ဒီမှာအချိန်မှာတော့ဝါဥတွေပါတယ်ပေါ့လေကျွန်တော်ဒီကကတော့မြစ်ပါပဲကျွန်တော်တို့ဒီကကတော့မြစ်ကျင်တော့ကပြင်မနာဒီကပေါ့တောင်ကျကျေးရွာသားကိုတင်မြင့်ကလည်းမြစ်ချိုးရောင်းချရတဲ့အခြေအနေကိုအခုတို့ရှင်းပြပါတယ်တောင်ကျလာရောက်တော့မှာဒီမှာ150စီနေမှုလို့လာရောက်တော့ကိုရည်နေသူပေါ့အလိုမိုးရင်းကြတော့လေမိုးရင်းမိုးရည်ဆိုရင်ဒီမြစ်ပဲချိုးတာပါပြမနာမျိုးကမြစ်ချင်အဝဲတိုင်းတွေမှာမရောက်ခင်လုပ်ငန်းအဆင့်ဆင့်ကိုတောင်ကျကျွေးရကမြစ်ချင်လုပ်ငန်းလုပ်ကင်သူဦးထွန်းထွန်းကခုလိုပြောပါတယ်ဒါတော့ကျွန်တော်မြစ်ချင်ဖြစ်သွားပြီပေါ့နော်မြစ်ချင်ဖြစ်သွားတဲ့အခါ10ရက်လောက်ကျွန်တော်ကြာသွားပါပြီ10ရက်လောက်ကြာသွားတဲ့အခါကျွန်တော်ဒါကိုပို့တော့မှာပါပို့ပြီးတဲ့အခါကျကျွန်တော်တို့ဟိုပြမနာမှာရှိတဲ့တိုင်းဘိုးဘွဲယုံတို့တခြားဘွဲယုံတို့ပေါ့နော်အစားအစနေရာတိုင်းကိုကျွန်တော်တို့လိုက်ပြီးရောင်းပေးရပါတယ်အဲကျွန်တော်တို့ပြင်မနာကိုရောက်တဲ့အချိန်ကမှလည်းဒီတပိတ္တာကိုကျွန်တော်900 800လောက်ကျွန်တော်ရပါတယ်ဒီနေ့ပိတ္တာချင်သွားတဲ့ဟာကိုဟုတ်ကဲ့ကျွန်တော်တို့အဲ့လိုလောက်ရပါတယ်ညစ်ကျွန်တော်တို့ဟိုချင်သွားပြီပေါ့ဆဲကြကျွန်တော်တို့ပြီးသွားတဲ့အခါကျွန်တော်တို့ဒိုင်ပို့ဖို့အဆင့်ရောက်နေတယ်ညစ်ချင်ပေါ့ဒါကျွန်တော်တို့ရဲ့ဒါဟိုမှာပို့ရတော့မှာပေါ့နော်အဲ့ဒါကိုကျွန်တော်ဒါအခုဖော်တာပါဒါကျွန်တော်ပို့တော့မှာပင်လောင်းမြို့နယ်တောင်ကျကျေးရွာကထွက်တဲ့မြစ်ချင်ပမာဏဟာတစ်နှစ်ကိုပိတ်တဲ့ချင်း9000နီးပါးရှိပြီးအဲ့ဒီမြစ်တွေကိုပြမနာမြို့မြစ်ချင်အဝယ်တိုင်းတွေကအားလုံးဝယ်ယူကြပါတယ်ပြမနာမြစ်ချင်ထုတ်လို့ရောင်းချမှုဈေးကွက်အခြေအနေကိုနှစ်ပေါင်း60ကျော်ကြာမိသားစုလုပ်ငန်းအနေနဲ့လုပ်ကင်နေတဲ့မမိုးမိုးကအခုလိုပြောပါတယ်ဦးရည်လည်းများလာပြီရောင်းတဲ့လူလည်းများလာတယ်ဝယ်လူအားလည်းများလာပြီအရင်တော့လည်းမဟုတ်တော့အဲ့ကြောင့်လို့ကျွန်တော်တို့ကအခုမြန်မာနိုင်ငံကဘာဆိုတာစိုက်ပြီးတော့မြင့်ချင်ဖြစ်လာမှာဟုတ်ဘူးလေဒါကဟိုဝင့်လင်းပြောရင်အစိုးရပိုင်နဲ့ဟောတော်မူတာဒီကျမတို့တတော်ဒီအရန်စားတဲ့အရင်ကနေပေါ့ထွက်တောင်းမှာဒါအစိုးရအခုချိန်မှာဘာမှမကန့်ကွက်သေးလို့ဒါကျမတို့ဒါမြင့်လုံးလုံးလက်လက်လုံးလို့ရတာလေဟိုဝါလို့လည်းဝမျိုးလည်းမတုံးပါဝါမျိုးမတုံးပါဘူးကျွန်တော်ကမြင့်ချင်ချိုးလိုက်တယ်ဝါတက်ရုံမှာဆိုရင်နှစ်ချိန်ပြန်ချိုးလို့ရတယ်သူကတစ်ခါချိုးပြီးသွားလို့မေးလောက်လို့တလားလောက်နေတယ်မိုးရွာနေတယ်ဒီမြစ်ပေါ်တယ်ခုနပြောတယ်6လပိုင်းကို9လပိုင်းကနေ7လပိုင်း9လပိုင်းမှာအဲ့2လပိုင်း2လ3လအထဲမှာမြစ်က2ကြိမ်လောက်ချိုးလို့ပြင်မနာမြို့မှာမြစ်ချင်လုပ်ငန်းလုပ်ကန်ရောင်းချနေသူတွေ100ကျော်ရှိပါတယ်ဒီမြစ်ချင်လုပ်ငန်းကိုခင်မီနီးစနစ်တွေနဲ့ထုတ်လုပ်ရောင်းချလာကြတဲ့အတွက်လုပ်ငန်းတွင်ကျယ်လာတာကြောင့်အလုပ်သမား100ယောက်လောက်နဲ့လုပ်ငန်းလဲပက်နေကြတယ်လို့သိရပါတယ်ခင်ဗျာ